ကျွန်တော်နာမည်က Christina David ပါကျွန်တော်နာမည်က Sora ပါညီမကျွန်တော်ကတတူထိုးတယ်သူကကျွန်တော်တော့ online shop လုပ်တယ်ခင်ဗျဟော Facebook ကနေပြီးတော့စပြီးတော့အဲ့လိုတင်ရနေပြီးတော့အဲ့လိုဒီလိုတွဲဖြစ်ဖို့ဆုံးဖြတ်လိုက်တာပါကြတော့မြစ်ကြီးနာအခရိကကြတော့တောင်ဦးဇာတိအခုကတော့ရန်ကုန်မှာတူတူလာပြီးတော့နေရ6လရှိပါတယ်6လလောက်လို့ရှိကိုစောရလည်းမင်္ဂလာဇာထားဦးပဲခရစ်လည်းမင်္ဂလာဇာထားဦးပဲ10တန်းလောက်မှာစပြီးတော့ကိုပါဆိုတာလက်ခံလာနိုင်တာအနောက်ပိုင်းခရစ်တို့အရင်တော့ကြတော့လည်းဒီလောကဆိုတာတိတ်ခင်မစားသေးဘူးကိုကိုတိုင်းလည်းမလက်ခံနိုင်သေးဘူးအခုနောက်ပိုင်းကြတော့မှလက်ခံနိုင်တဲ့အချိန်ကြမှာတူရအောင်နော်သူတွေ့ပြန်တော့ဘာမှမဘယ်မင်းကြီးနဲ့မှဘယ်မင်းကြီးမှလည်းသူချစ်တဲ့စိတ်လေးဝင်တော့ကြိုက်တဲ့စိတ်လေးဝင်တော့တွေ့လိုက်လို့ရှိရဲအဲ့လိုမျိုးကုညမအရင်လိုပဲအထက်မပူတော့ဘူးဟုတ်ပုံဝင်ကြတော့ဘလူပဲဖြစ်ဖြစ်ဒီလောကတွေကဆိုရင်ကတော့အတိုက်ခိုက်ကတော့အမြဲကြုံနေရမှာပဲဂေးတွေကတတူထိုးလို့ရလားပါညာဆိုရင်အဲ့လိုမျိုးပြောလိုက်ရှိရဲနာဝနာနဲ့မထင်ရဘူးပါညာသူကသူ့ရဲ့ဝါဒနာအများကြီးပဲရှိရဲဝါဒနာနဲ့ဂေးပြင်းတယ်မဆိုင်ဘူးဟုတ်အဲ့တော့တချို့ကကိုယ်ပဲပြမသိဘူးတက်တူထွင်းပဲတက်တူလောကနာမည်ပြတ်သွားတယ်လို့အဲ့လိုမျိုးရှိရဲ့ဟာဒီစီတီမတ်သွားတာမျိုးတနည်းအားအပျော်သွားတာမျိုးလို့ဆိုလို့ရှိရင်လက်တွေပိုင်တွဲပြီးသွားတယ်အဲ့လိုအချိန်ကြာလို့ရှိရင်လေဝေဘန်နယ်လို့လည်းမဟုတ်ဘူးတချို့ကဟာနဲ့ဒိဟဖြစ်တယ်ပေါ့သူတို့စိတ်ခဲအားလည်းတင်သွားပါလားပေါ့ဟိုလည်းမင်းကတက်တူတက်တူနေဆိုလေကိုစောမထင်ရအောင်အဲ့လိုတချို့သူမထင်ရအောင်မထင်ရအောင်အဲ့လိုမျိုးပေါ့မထင်ရအောင်ပဲကြော်တယ်မြင်ဟဲ့တယောက်ကတက်တူနဲ့အဲဒါပေမဲ့လက်တွဲတာကလေဘလို့ရီစားဘလို့တငယ်ချင်းဖြစ်နေတယ်ဘလို့တငယ်ချင်းဖြစ်နိုင်မှာလဲတငယ်ချင်းချင်းတို့ပြန်ညင်းနေကြတာအဲ့လိုမျိုးတွေပြန်ကြားတယ်အဲ့လိုပြန်ကြားတာအကြောင်းကိစ္စမရှိဘူးတချို့ကကြောက်အဲ့လိုမျိုးဆိုရှယ်မီဒီယာတွေမှာပြောတာမျိုးလို့ပြီးလို့ရှိရင်အဲ့လိုပြန် post တွေကို share ပြီးပြောတာမျိုးလို့ကိုစောရနဲ့ Chris နဲ့ကိုစောရကလေးရှိကြတဲ့ပုံအမဟာခလေးရဲ့နာဂကိုစိုးရိမ်နေပါဖြစ်တယ်ပေါ့နော်ခရစ်တို့ချီရအောင်မှဘယ်လိုဖြစ်တယ်အဲ့လိုမျိုးတိုက်ခိုက်တာကြီးလည်းရှိရဲ့ပြီးလို့ရှင်ဆဲရမျိုးလည်းရှိရဲ့ဘုရားတော်အပြင်ကောင်းမလေးတွေပဲဟုတ်တယ်နမျောတယ်တဲ့နမျောတယ်တို့ပြီးလို့ရှင်ဟိုသူတို့မိဘအစားဟိုယင်လေးတယ်တို့အဲ့လိုမျိုးပြောတာကြီးရှိရဲ့မိဘရတော့ခရစ်တိုဆက်ဆာတွေ့တော့ကတော့လက်မခံဘူးမျိုးဆက်ကတယောက်ပဲရှိတော့အဖေဆိုလဲဟုတ်မှာပေါ့မျိုးဆက်ရကျင်တယ်အဲတဘောနောက်ဆုတ်ခိုင်းတာပဲအဲဒါပေမဲ့ तू လောကနောက်မဆုတ်ဘူးအဖေဆိုလေတဲတော့မပြောဘူးပေါ့နော်ဒါပေမဲ့ကိုစောရအိမ်လာတဲ့အချိန်မှာ तू တွေ့ဝိုက်ပြီးတော့ပေါ့ဒီဟိုလမ်းခွဲဖို့တွေ့ဝိုက်ပြီးပြောရဲဒါပေမဲ့ကိုစောရကဘယ်ဝအောင်ဖြစ်ပဲနဲ့ဒီရန်ကုန်ပြန်ပါလောင်ခေါ်ခဲ့မိဘရလဲနောက်ကနေပဲစာဖို့ကောင်းကောင်းမပေးဘူးပေါ့နော်အဲ့တော့ကြောင့်ကိုဘွားကိုလန်းနဲ့ကို600နှစ်ယောက်လုံးကကိုစောရဆိုလဲတက်တူအလုံးလုံးတယ်တက်တူလုံးတဲ့ခါကျမှနည်းနည်းအဆင်မပြေမှုကြီးအများကြီးရှိတယ်ခရစ် online shop ဆိုလဲအဆင်မပြေရအများကြီးရှိတယ်အဲ့ကြောင့်ခရစ်တနိုင်နမပစ္စည်းလေးနည်းနည်းလေးရောင်းတယ်တချို့သူချစ်လို့အားပေးကြရရှိတယ်ကိုဒီအတိုင်းဝိုင်းနေရပဲကိုချစ်တဲ့သူရပဲဝယ်ပြီးအားပေးကြရတယ်ဒါပေမဲ့တချို့ကကြတော့အဲ့လိုမဟုတ်ပဲနဲ့လာဝယ်တယ်ပြီးလို့ရှိရင်ခရစ်တိုတနေရနေမုန်းတာမျိုးပါလေအဲ့လိုအများကြီးမှားတယ်သူများတွေဝယ်တာကိုမဝယ်ချင်အောင်ပြောတယ်ပြီးလို့ရှိရင်မှားပြီးသွားလို့ရှိရင်ပစ္စည်း cancel လုပ်တယ်ပြီးလို့ရှိရင်သွားပို့တဲ့အခန်းကြီးကမှဟိုထွက်မယူပါမျိုးတွေအကြောက်လို့ရှိရင်ခရစ်တိုဘက်ကနစ်နာတယ်အဲ့လိုသူ့တက်တူကိစ္စဆိုလည်းအဆင်မပြေဘူးတိတ်ပြီးတော့ရှင်ပြီးဘူးဆိုတော့လည်းထိုးပူးတဲ့သူကပဲထက်ထက်လာထိုးလာ GPG လာထိုးတယ်ဆိုတော့ပုံကြီးကမလာဘူးလေတီတီလေးပဲလာထိုးအနာမခံနိုင်ဘူးဆိုတော့ตัวอ้าไม่อยากใส่เนเนซูอ้าไม่อยากโทรอ่ะตัวจะบลูอ่ะตู้เยวาธนาจะปုံอจี้โทรจินน่ะตัวอะไรเงี้ยเพราะฉะนั้นไอ้ SM เปียตอนเนี้ยเดี๋ยวอาร์พีเนี่ยดีไอ้เฉยนี่ที่เนเนจู้ซ่าล่ะป่ะเนาะตัวมิสเตอร์ลาวาต้าไอ้บายต้องเดี๋ยวมาดูเปียตะคู่เนี่ยเม็ดน่ะต้องไหลဘာပဲပါလဲဒေဗီဖြူတော်ခဲ့ပြီနော်သူကဆိုဘယ်ဆန်တဲ့ဖြူနေနမခေါ်ပြီးလိုက်ပြီအဲဘာပဲရှိတာမြောက်တာဘဝရခုမှစတယ်ဆိုတော့ထင်တဲ့လောက်မလွယ်ဘူးအခုမှလေတော်တော်ကိုမိဘနေရာရောက်တယ်လို့ကဲကြောင်နောင်လိုက်ရသေးလားအော်မ
ီးပါးရာဒီလိုမျိုးကိုဆိုတာကိုအခုမှမိဘနေရာရောက်တယ်လို့ပဲကိုယ်တိုင်ရုံးငန်စီတော့မသိရဒီထက်ခဲတယ်ဆိုတာပေါ့နော်အနည်းဆုံးတော့3000လောက်ရမယ်အနည်းဆုံးပေါ့ဒါအနည်းဆုံးအများဆုံးဆိုရင်တော့3000-3000လောက်တော့ဝင်မှာတလောက်ဒါပေမဲ့ရတဲ့ဝင်တာနဲ့မကာမိဘူးဖြစ်ထွက်တာလေခွေးတော့မျိုးဝယ်ရကိုယ်အိမ်လည်းမဟုတ်တော့လေကိုကအခုမှစတာဆိုတော့လေအော် relation အလုံးဖြစ်တဲ့အချိန်အဓိကလိုအပ်တာအချက်လို့ထင်မဲ့လေအချက်ကဒုတိယလိုအပ်တာပထမဆုံးဘာလို့အပ်လဲဆိုတော့အဓိကနှစ်ယောက်စိတ်ချမ်းသာပျော်ရွှင်မှုဆိုတာကြောင့်အဓိကငွေကြေးရလဲပို့လို့အပ်တယ်ပေါ့နော်အငွေမတ်လို့ပြောရမှာမဟုတ်ဘူးတကယ်တော့ငွေရလိုအပ်တယ်လို့လဲဆိုတော့အဲ့ဒါငွေရှိရောကြာမှညံတော့ကောင်းကောင်းရက်တည်နိုင်မယ်ဒါပေမဲ့အဲ့လိုခံယူပါရဲဆိုပေမဲ့ငွေမရှိတဲ့အချိန်တွေမှာလည်းအကောင်းဆုံးရက်တည်နိုင်တယ်နှစ်ယောက်လုံးတယောက်မညူမညင်မဲနဲ့အဲ့လိုဟိုပစံမရှိလို့ဘာဖြစ်နေညာဖြစ်တယ်အဲ့လိုစကားများမျိုးလည်းမရှိဘူးညာဘလောက်ရှာနေငါဘလောက်ရှာနေအဲ့လိုပြောရမျိုးလည်းမရှိဘူးနှစ်ယောက်လုံးစီးပွားချရဲရသလောက်ကိုစုတယ်စုပြီးသွားလို့ရှင်စားတယ်အဲ့လိုမျိုးပေါ့ဟုတ်သူဆိုလို့ရှင်ပစံမရှိတဲ့အချိန်မှာလည်းဘေးနားမှာနေနေဟိုသူများတို့ထွက်မသွားဘူးပေါ့အဲ့လိုအငတ်ခံပြီးနေနင်းထုံးလည်းမတော်ပြတူနှစ်ယောက်ရဲ့အိမ်မက်ရဲ့စိတ်ကူးနေရကိုစောရကြတော့ဆိုင်ကြီးဖွင့်နေတယ်တတူဆိုင်ကြီးဖွင့်နေတယ်ခွေကကြတော့ဆိုင်ကြီးမထင်နေပါဆိုင်ကန်လေးပေါ့ငွေမှာဆိုင်နဲ့တူရဲ့ဆိုင်ကန်လေးတစ်ခန်းဖွင့်နေတာခရစ်ကကြတော့cosmetic ဆိုင်လေးဖွင့်နေတယ်အိမ်မက်ပေါ့ပြီးတော့ကြတော့ခြေဆက်ပေါ်ကတော့အဆုံးထိဆက်မှာဒီဇက်ပါတယ်ပါတယ်ထိဒီဇက်ပါတယ်ထိရောဆုံးမှာပေါ့သူပဲဖြစ်ဖြစ်ကဒီဇက်ကုန်ရင်တော့တဏီမုတ်တဏီရောဖွဲရအောင်တိကွဲမောင်ရှင်ကွဲပေါ့